ပဲเนาะ جماعه ရောเนาะအာဒီနေ့မှာနှုတ်ခဘတော်ကိုအတူတကွာသွားရအောင် جماعه ကိုယ်ရတဲ့ဒီနေ့နှုတ်ခဘတော်အတွေးစိတ်လှရှားတယ်ဒီကာလမှာเนาะ جماعه ရောလူတွေတော်တော်များများလေးเนาะကျွန်တော် جماعه ရဲ့အနာဂတ်ဘာတွေဖြစ်လာမလဲဆိုတာအယံမသိယဉ်နေရကြလိမ့်မယ်လို့ယုံကြည်ရဲ့အဲ့တော့ဒီနေ့မှာ جماعه က what will determine your destiny ဆိုတဲ့အကြောင်းလေးကိုဟောကြမှာတယ်တဲ့ရဲ့အနာဂတ်ပန်းနိုင်ကိုဘေးအရာတွေကအဆုံးဖျက်ပေးမလဲ တနည်းမှာသင်ဘာဖြစ်လာမလဲဆိုတဲ့အရာကဘေးအရာတွေပေါ်မှာမူတည်လေဆိုတဲ့အကြောင်းကိုဒီနှုတ်ကပတ်တော်ထဲကညီကျွန်မဆွေးနွေးသွားကြတာဖြစ်တယ်။ကျွန်မဟိုးတဲ့အရာတွေကလူတွေရဲ့เนาะအတွေးခေါ်တဲ့ဟိုးတဲ့အရာမဟုတ်ပါဘူး။ဒီကျမ်းစာတွေကဖခင်သခင်ရဲ့နှုတ်ကပတ်တော်ထဲကညွှန်ထားတဲ့အရာတွေကိုကျွန်မပြောသွားမှာဖြစ်တယ်။အာမင်။အဲတော့ကျွန်မယုံကြည်တယ်ဖခင်သခင်စကားအေကအမှန်တိုင်းဖြစ်လာလိမ့်မယ်။ဖခင်အကြံဉာဏ်ပေးတဲ့အရာကအကောင်းဆုံးပဲဖြစ်တယ်။အဲတော့ဒီနေ့မှာသင်ဘာဖြစ်လာမလဲဆိုတဲ့အရာကဘေးအရာပေါ်မှာမူတည်လေ เออจุมาเน่เนาะอูตุกวานุกบัตတော်ตะโคผัดจียอยียามิอคันจีติอะงิงงาโกอูตุกวาผัดจียออาว1 2 3ตึงโกอะมิ1เทไนงามะพันธ์ซึมิตึงโกงาติบิมะพวามีก็เป็นตึงโกงาตั่นชิ้นซีวยลุอะเมียวม่ือรุอะโพโปรเฟตอะยาไนงาขั้นทาบิหุเมนเนาะมูอีอาเมน ဖျာဒခင်ဟာကျမတို့ရဲ့အနာဂတ်ကိုတတ်မှတ်ပေးတဲ့သူဖြစ်တယ်။အာမင်။ဖျာဒခင်ကကျမတို့ရဲ့အနာဂတ်မှာဘာဖြစ်လာမလဲ။ဒီနေ့မှသင်ရောက်ရမယ့် destiny ပန်းတိုင်းကျမတို့ သွားကိုတော့တဲ့နေနေရရေပဲချက်တေအားလုံးကိုသတ်မှတ်တဲ့သူကတော့ဖျားသခင်ဖြစ်တယ်။လူတိုင်းလူတိုင်းဟာဖျားသခင်ခေါ်ထားတဲ့ခေါ်ခြင်းရှိတယ်။လူတိုင်းလူတိုင်းကမြေကြီးမှာနေတဲ့အခါမှာသူတို့ပြည်ပြုံအောင်လုပ်ရမယ့်မစ်ရှင်ရှိတယ်။လူတိုင်းလူတိုင်းကသူတို့မြေကြီးမှာနေတဲ့အခါမှာသူတို့အတုံးဝင်တဲ့နေရာရှိကိုရှိရဖြစ်တယ်။ပစ္စည်းဥစ္စာတွေတောင်မှဖန်ဆင်းထားတဲ့အခါမှာတော့ဖန်တီးတော့ထုတ်လုပ်တဲ့လူကအဲ့ဒီပစ္စည်းတွေအတွက် ရည်ွေချက်ရှိတယ်ဆိုရင်ဥပမာကျမတို့ဒီစတန်ကျမတို့ခုစာအုပ်တင်ထားတဲ့စတန်ကပြုတ်လို့ထားတဲ့သူကရည်ွေချက်ရှိတယ်ဘာလို့ဖို့ရံအတွက်လဲစာအုပ်တွေတင်ဖို့နော် నో စတေတင်ဖို့ I ဖတ်တဲ့တင်မှုစသဖြင့်ရွေကျက်တွေထုတ်ထုတ်ထားတယ်လို့ပဲလူကိုလည်းဘုရားကဖန်ဆင်းထားတဲ့အခါမှာရွေကျက်ရှိတာဖြစ်တယ်။လူကိုဘုရားကဖန်ဆင်းလာတဲ့အခါမှာညီကြီးမှနေပြီးတော့စားလိုက်တော့လှိုက်လိုက်နဲ့အသက်ကြီးသွားပြီးသေသွားဖို့ပဲဘုရားသခင်အလိုရှိတာမှဟုတ်ပြီနဲ့ကျွန်တော်တို့တယောက်ချင်းစီတယောက်ချင်းစီတိုင်းမှာလာမယ့်အနာဂတ်ပန်းတိုင်းဆိုတာဘုရားသခင်ကရေးဆွဲတာဖြစ်တယ်။ hallelujah အခုခုနကဖတ်သွားတဲ့ကျမ်းစာထဲမှာလို့ပဲဘုရားသခင်က prophet ယေရမိကို prophet အဖြစ် ခေါ်ထားတယ်အခုကြည်ရှုနေတဲ့သူတွေအထဲမှာလည်းအချို့သောသူတွေကို profit ဖြစ်ဖ ያ ခေါ်ထားတယ်အချို့သောသူတွေကိုလည်း businessman ဖြစ်ဖ ያ ဒခင်ခေါ်ထားရဲအချို့သောသူတွေကိုလည်း engineer ဖြစ်ခေါ်ထားတယ်အချို့သောသူတွေကိုလည်း nokubato hope ယူတဲ့သူအဖြစ်ဖခေါ်ထားတယ်တယောက်နဲ့တယောက်မတူတဲ့ခေါ်ခြင်းလေးနဲ့ကျမတို့ကိုဖခခင်ကဖန်ဆင်းထားတာဖြစ်တယ်အာမင်အဲ့တော့ကျမတို့ရဲ့ destiny ဟာပြည့်ပြည့်စုံလာဖို့ရန်အတွက် ကျမတို့အရေးကြီးဆုံးအရေးကြီးဆုံးပထမဦးဆုံးသိရမယ့်အရာကဖယားသခင်ကျမတို့အပေါ်မှာဘာလို့ရှိလဲဆိုတဲ့အရာကိုကျမတို့သိဖို့လိုအပ်တယ်အာမင်ဘလို့လဲဆိုတော့အရာခတ်သိမ်းကို determine လုပ်တဲ့သူကအရာခတ်သိမ်းကိုစုံဖြည့်ချခြားတဲ့သူကဖယားသခင်ဖြစ်တော်ကြောင့်ဖြစ်ပါတယ် hallelujah အာမင်အဲ့တော့ကျမတို့ကကျမတို့ဖြစ်ချင်တဲ့ဘဝကျမတို့တွားချင်တဲ့အရာတခုရှိမှာပါ ဥပမာရင်ငယ်လုံကဆိုရင်ကျမကကျမကိုယ်ကျမဒီလိုမျိုးသင်ဟုတ်เสียဖြစ်လာမယ်လို့တခါမှမထင်ခဲ့ဘူးဖြစ်တယ်เนาะကျမထင်ထားတာတော့တနည်းကျရင်ကျမစီးပွားလုံးတဲ့အမျိုးသမီးတစ်ယောက်ဖြစ်လာမယ်เนาะအဲ့လိုပဲကိုယ့်ကိုကိုယ်မှတ်ထားတာဒါပေမဲ့ကျမမထင်ထားတဲ့အရာဖြစ်တဲ့ဖယားတခင်ကြီးခေါ်ချင်းကျမရဲ့ဘဝမှာရှိနေတယ် ဒါဘုရားကျမကိုသတ်မှတ်ထားတဲ့ destiny ဖြစ်တယ် hallelujah အဲ့တော့ကျမကအဲ့ဒီအရာကိုရွေးချယ်လိုက်တဲ့အခါမှာဘာဖြစ်လာလဲဆိုတော့ကျမရဲ့ဘဝက complete ဖြစ်သွားတယ်ပြီးပြည့်စုံတယ်လို့ကျမအထင်းထဲမှာ ခန်စားရတယ်မိ쇠တင်္ဂဘုရားသခင်တင့်ကိုဖန်ဆင်းထားတဲ့အခါမှာရွေထားတဲ့ရွေချက်ရှိတယ်အဲ့ဒီရွေချက်ကိုတင်္ဂမသွားဘဲနဲ့ကိုယ်သွားခြင်းနဲ့လမ်းကိုကိုယ်သွားနေနေဆိုရင်အထဲမှာလေး complete မဖြစ်ဘူးမပြည့်စုံဘူးလို့ကိုကကိုခန်စားရတယ်ငါနေရာမှန်မှမရှိနေတယ်လို့ပဲငါအောင်မြင်မှုတွေတော့ရနေတယ်ငါလောက်ချင်တိုင်းတော့လှုပ်နေရတယ်ဒါပေမဲ့လည်းငါမပြိုဘူးဖြစ်နေတယ်အဲ့ဘာကြောင့်မလို့အဲ့ဒီအရာဖြစ်တယ်လေဆိုတော့ကျမတို့ရဲ့ destiny ကိုဘေးအရာကစုံ ဖြတ်ပေးတာလေဆိုတော့နံမတက်အနေနဲ့ဖရာသခင်ကဆုံးဖြတ်ပေးလို့ဖြစ်တယ်အဲ့တော့ဖရာသခင်တင်းကိုရွေထားတဲ့နေရာကိုတင်းဟာသွားဖို့ရန်တွတ်လိုအပ်တယ်အမေအဲ့တော့ဖရာရွေထားတဲ့နေရာကိုတိအောင်လုံဖို့ရန်တွတ်လိုအပ်တယ်ဘလို့မျိုးတိနိုင်မလဲဖရာသခင်နဲ့အချင်းယူခြင်းအဖြစ်ဖရာရဲ့နှုတ်ခမ်းတော်နဲ့အချင်းယူခြင်းအဖြစ်တင်းဟာတပြေးပြင်းနဲ့တင်းကိုဖရာခေါ်ထားတဲ့အရာကိုတိရှိလာမှာဖြစ်တယ်အဲ့တော့ဖရာသခင်ကလမ်းပြတဲ့ဖရာဖြစ်တဲ့တေချာဘတင်းကို တဲ့ဓာတ်သူရေစကားကိုနားထောင်ပြီးဆိုရင်ဖခင်ကတင့်ကိုလမ်းပြมาဖြစ်တယ်အာဗြဟံလိုပဲတည့်ရက်မှာကပောက်ကျမ်းခန်းကြီး7နှစ်မှာဖခင်ကအာဗြဟံကိုခေါ်လာတယ်အာဗြဟံက तू နေတဲ့မြို့ရှိပါတယ် तू ရေမိသားစုတွေ ਨੇ မြို့သားချင်းပေါက်ဖွားနေねနေတဲ့မြို့ရှိတယ်ဒါပေမဲ့ဖခင်က तू ကိုအဲ့ဒီမြို့မှာလာခေါ်တယ်အာဗြဟံမင်းနေတဲ့မြို့ကနေထွက်လာပြီးတော့ငါပြလက်တက်တော့ပြည်ကိုသွားပါ အဘရေဘုရားအသားကြနေပြီမဲ့နေသားကြနေပြီမဲ့တနေရာမှာအတီးကြဖြစ်နေပြီလေသူရဲ့ဘုရားကအမှအဆုံးတက်ရမှာမဟုတ်ဘူးဖြစ်တယ်သူရဲ့ဘုရားကဖရားခင်ထားတဲ့ destiny ဆိုတဲ့ပန်းတိုင်းရှိနေတယ်အာမင်ညီကောင်မတော်တို့ကျမတို့နေခြင်းတဲ့နေရာအသားကြတဲ့နေရာမှာပဲကျမတို့နေဖို့မဟုတ်ဘူးကျမတို့ destiny ကိုဆုံးဖြတ်ပေးတာကဖရားခင်ဖြစ်တယ်အဲ့ဒီဖရားခင်တင်ကိုလမ်းပြတဲ့အတိုင်တင်သွားဖို့ရန်အတွက် ကြည့်တယ် hallelujah amen အဲ့တော့အာဗြဟံကအဲ့လိုမျိုးဖျားခင်သူ့ကိုခေါ်တဲ့အခါမှာအာဗြဟံပါလို့လေးဆိုတော့အာဗြဟံကိုဖျားခင်ကလေအဲ့ဒီ destiny ကိုတွားဖို့အတွက်ဖျားခင်စုံဖြတ်တာမှန်ပေမဲ့အာဗြဟံဘက်ကနေလေလို့ရတဲ့အရာရှိတယ်အဲ့တော့ညီကိုမှောင်မှတော့မှန်လေ destiny ဟာဖျားခင်စုံဖြတ်တာဖြစ်တယ် ဖရားသခင်ကရည်ရွယ်ချက်ရှိတယ်။ဒီနေရာဒီနေရာမင်းကသွားစေချင်တယ်။မင်းလုံရမယ်အလို့ကဒါဖြစ်တယ်။မင်းอ่ะဒီအရာကိုပြည်ပြည့်စုံအောင်လုံရမယ်။ဟုတ်ပါတယ်။ဒါပေမဲ့ဖရားသခင်ကစွန့်ဖြတ်ပေမဲ့အရာခသိန်းကဖရားသခင်အပေါ်မှာပဲမူတည်တာမဟုတ်ဘူး။ကျမတို့အပေါ်မှာလည်းအများကြီးမူတည်တယ်ဆိုတော့တိဖို့လို့ရတယ်။အဲ့ဒါ Destiny ကိုပြည်ပြည့်စုံအောင်လို့ဖို့ရန်အတွက်ဖရားသခင်ကလူသားရောနှောင်းနှဖက်ပူပေါင်းပြီးတော့လွှတ်ဆောင်ဖို့ရန်အတွက်လုပ်တယ် အမေဖျားကဖျားအပိုင်ဖျားလို့မိလူဘကနေပြီးတော့လေလို့ရတဲ့အရာရှိတယ်အဲ့တော့ကျမတို့ကပောက်ချန်ခန်းကြီးဆက်နှစ်ငွေတက်နှစ်တုံးကိုကျမတို့ဖတ်ကြည့်မယ်ဆိုရင်သိနိုင်တယ်ဖျားသခင်ကအာဗြဟံကိုပြောတယ်ငါပြလက်တဲ့တော့ပြီကိုသွားပါတင်းနေတော့အမျိုးသားချင်းပောက်ဖုံများတဲ့ကထွက်ရမယ်ထွက်ပြီးရင်ငါပြလက်တဲ့တော့ပြီကိုသွားအဲ့တော့ဘာလုပ်ဖို့လို့လဲအာဗြဟံဘက်ကနေပြီးတော့လေဆုံးဖြတ်ချက်ချရတယ် อาเมนเบ็ดก็นี่ပြီးတော့ဖ я ခိုင်းတဲ့အတိုင်းလົບို့ရွေးချေရတယ်။อาเมนအဲ့တော့ဖ я သခင်ကိုတော့လို့ရှင့်အဲ့ဒီရဖြစ်လာမှာပဲပြည်စုံလာမှာပဲဆိုပြီးတော့ကျမတို့သတ်မှတ်ပြီးတော့ဘာမှမလုပ်ဘဲနေလို့မရအောင်ကျမတို့မှာတာဝန်ရှိတယ်ပြောပါအောင်ငါမှလည်းတာဝန်ရှိတယ်อาเมนကျမတို့မှာတာဝန်ရှိတယ်ကျမတို့အဲ့ဒီနေရာကိုသွားဖို့ရဲ့အတွတ်ကျမတို့ကိုယ်တိုင်ဖ я ကိုရွေးချယ်ဖို့လို့ အဲ့လိုမျိုးရွေးချေဖို့ရန်တော့ဒီမှာအာဗြဟံကမပါလို့တည်းဆိုရင်ကျမနဲ့အတူဖတ်ကြည့်ရအောင်เนาะအငဲထို့အလေးမှဆိုရင်ထို့တို့ထာရဖရာမိန်နောမူဒီအတိုင်အာဗြဟံဒီထွက်သွား၍လောတာလဲလိုက်လီဤထို့တို့ဖရာခေမိန်နောမူဒီအတိုင်ဖရာပြောတဲ့အတိုင်အာဗြဟံလှုပ်တယ်သူနေတဲ့အမျိုးသားချင်းပေါ့ဖော်များတဲ့နေထွက်ပြီးတော့ဖရာပြတဲ့နေရာကိုသူတွားဖို့ရွေးချေခဲ့တယ် ဒီနေ့တည်း just a new ဘလို့ရောက်နိုင်မလဲဖះသခင်ရဲ့အလိုတော်ကိုသိဖို့တင်လို့တယ်ဒါပေမဲ့အဲ့ဒီအတိုင်အဲ့ဒီအပြင်နောက်ထပ်ပါအရေးကြီးသေးလေးဆိုတော့ကျမတို့ကိုယ်တိုင်းခါဖះသခင်ကိုနာခံပြီးတော့လုံဆောင်ဖို့ရန်တော်လို့ရကျမတို့ကိုယ်တိုင်းနာခံပြီးတော့လက်တွေ့လုပ်ရမယ် အာဗြဟံလိုပဲသူလုံရမယ့်အလောက်ကရှိသားတယ်။ဒီနေ့ဂျမတို့ကိုလေဖယားရှင်ထားတဲ့ပန်းနိုင်ကိုရောက်ဖို့ဂျမတို့ဘက်ကနေလုံရမယ့်အရာတွေရှိတယ်။အဲ့ဒီအရာကိုနာခံခြင်းနဲ့လုံရမယ်။အာဗြဟံအတွက်ကတော့အမျိုးသားချင်းတွေပေါက်ဖို့များတွေထားခဲ့ရတယ်။သူထွက်ရတယ်။ဒီလိုပဲဂျမတို့ကိုဖယားရှင်ဒီနေ့မှာဘာခိုင်းနေသလဲ။ဖယားရှင်ကဂျမတို့ကိုဘာလုပ်ခိုင်းလဲ။အခုသွားရမယ့်နေရာအခုဂျမတို့ကိုဖယားပြတဲ့နေရာကိုရောက်ဖို့ရံအတွက်ဂျမတို့မှာ destiny ရှိတယ်။ အမေနဲ့ညအောင်ရောက်ဖို့ရန်တော့လူအချို့တွေကဘာမှမလုပ်ဖဲနဲ့တနေ့တနေ့တနေ့အိမ်မှာပဲထိုင်နေပြီးတော့အိမ်မက်မနေကြရတယ်ညီကိုမောင်တို့မရောဘူးကျမတို့ထပြီးတော့ဖျားခိုင်းတဲ့အရာကိုလက်တွေဆလုပ်ဖို့ရန်တော့လိုအပ်တယ် အာမင်လက်တွေ့ဆောင်ဖို့လို့အပ်တယ်ဖခင်ကြီးမိတ်ဆွေကိုတစုံတစ်ခုလောက်ခိုင်းပါပဲဖခင်ကြီးကဒီမိတ်ဆွေကိုမြေကြီးမှာထားထားတာလှုပ်เสียချီလို့ထားထားတာဖြစ်တယ်ဘာမှလှုပ်เสียမရှိဘူးဆိုတော့ကောင်းငင်ပြန်ခေါ်သွားတာကြားပြီအဲ့တော့မြေကြီးမှာထားထားတဲ့သိုးကလေးကဘာလို့ရမလဲဆိုတာကျမတို့ဖခင်ကိုမေးဖို့လို့ရတယ်ကျမတို့ဖခင်ကလှုပ်ခိုင်းတဲ့အရာကိုကျမတို့လက်တွေ့လုပ်ဆောင်မိုးရင်တော့လိုအပ်တယ်အာမင်အာမင်ပြောပါဦးငါဖခင်ခိုင်းတဲ့အရာကိုလက်တွေ့လုပ်ဆောင်မယ်ဟာလေလုယာအဲ့တော့ကိုဘက်ကလည်းလှုပ်ဖို့လို့ရတယ်အဲ့တော့ဖခင်ဘက်ကလည်းလုပ်မယ် ကိုယ်ကလည်းလှုပ်ရမယ်ဖ ياء ခိုင်းတဲ့အရာကိုလှုပ်ရမယ်အဲ့တော့အာဗြဟံကနာခံခြင်းနဲ့လှုပ်ဆောင်တယ်အဲ့တော့ဒက်စတနီယိုရောက်ဖို့ရန်အတွက်နာခံခြင်းနဲ့လှုပ်ဆောင်မှုလို့ရတယ်အဲ့ဒီပြင်ဒီမကျမ်းစာမှာငိုကကျမတို့ဟေဘေးခိုင်းကြီးစက်တ်မှာဆိုရင်ဒါဒီအရာကိုဘာနဲ့နှိုင်းပြီးတော့ပြောကလေးဆိုလို့ရှိရင်ခေဘေးစက်တ်အငယ်၈မှာအာဗြဟံသည်အမွေခံရသောပြည်သူထွက်တော်မီအကြောင်းဖျာသခင်ခေါ်ရမှုတော့ကသူသည်အဘယ်အရည်သို့တွားသည်ကိုကိုယ်တိုင်မသိပဲလျှက် ယုံကြည်ခြင်းအဖြစ်နားထောင်၍ထွက်သွားလေဣအာဗြဟံဟာအဲ့ဒီ destiny ကိုတွားဖို့ရံအတော့သူနာခံခြင်းနဲ့တွားတယ်အမေနာခံခြင်းနဲ့တွားတဲ့အရာဟာဘာကြောင့်မဟုတ်လို့လေးဆိုတော့ယုံကြည်ခြင်းရှိတာဖြစ်တဲ့အဲ့အတွက်ကြောင့်နာခံခြင်းနဲ့ သွားတယ်လို့ဂျမ်းစာကသုံးနှုန်းထားတယ်။အဲ့ဒါသင် destiny ကိုသွားဖို့ရံတော့ဘာလို့အဲ့လေယုံကြည်ခြင်းရှိဖို့ရံတော့လို့လေ။ဖခင်ကိုယုံကြည်ခြင်းရှိဖို့လို့ရယ်။ဖခင်ဟာငါတို့ကိုခေါ်တဲ့ဖခင်ဖြစ်တယ်။ငါတို့ကိုလမ်းပြတဲ့ဖခင်ဖြစ်တယ်။အဲ့ဒီနေရာကိုရောက်အောင်ပို့ဆောင်ပေးတဲ့ဖခင်ဖြစ်တယ်။ဆိုတော့ယုံကြည်ဖို့လိုအပ်တယ်။ Abraham လိုပဲဖခင်ကငါ့ကိုကောင်းချီးပေးမယ်ဆိုတော့ယုံကြည်ပြီးတော့ထွက်လာတယ်လို့ပဲ။ကျမတို့လည်းအဲ့ဒီယုံကြည်ခြင်းရှိဖို့လို့ရယ်။ယုံကြည်ခြင်း နာခံခြင်းဟာအမြဲတမ်းဖခင်ဘုရားကင်အလုပ်လုပ်မဲ့အရာကိုထောက်ပံ့ပေးတာဖြစ်တယ်။ The destiny ပြည်စုံလာဖို့ရန်အတွက်သင် theme ယုံကြည်ခြင်းရှိဖို့ရန်အတွက်လိုအပ်တယ်။အမေ၊ဂျမကိုဖခင်ခေါ်လာတဲ့အခါမှာဂျမယုံကြည်ရဖခင်ကိုလိုဂျမကိုအသွုံပြုတ်နိုင်တယ်ဂျမကိုသုံးပါဂျမယုံကြည်ခြင်းနဲ့စက်ကလိုက်တဲ့အခါမှာဖခင်ပြည်ထားတဲ့ destiny ကိုပြည်စုံလာဖို့ရန်အတွက်ဖြစ်လာတယ်။ဂျမနာခံခြင်းနဲ့ဖခင်ခိုင်းသမျှကိုလုံဆောင်လာတဲ့အခါမှာဖခင် စဉ်စံပေးတာတက်စတနီဘည့်စုံလာဖို့ရင်အတွက်ဖြစ်လာတယ်လူအချို့တွေကဖခင်ကတော့ခေါ်တာပဲဒါပေမဲ့သူတို့ဟာလမ်းမှန်ကိုမရောက်နိုင်မှုဖြစ်နေတယ်ဘာဘလုလေးဆိုတော့ဖခင်ခေါ်တဲ့အခါမှာနားထောင်ခြင်းနဲ့မသွာဘဲနဲ့ကိုလှုပ်ချင်တာကိုပဲလှုပ်ပြီးတော့သွားနေလို့ဖြစ်တယ်ပြီးလေးပြီးရောဖခင်တခင်ကျွန်တော်တို့ဒီလောကကြီးမှာထတာဘာရည်ရွယ်ချက်မှမရှိဘူးလားမဟုတ်ဖခင်တခင်သူတို့ ਨੇ ပတ်သက်ပြီးရည်ရွယ်ချက်တွေအများကြီးရှိပါတယ်ဒါပေမဲ့ သူတို့ကထိုလန်းကိုမလိုက်လို့ဖြစ်တယ်။တင်အဲ့ဒီလန်းကိုယုံကြည်ခြင်းနဲ့မလိုက်ဘူး။နာခံခြင်းနဲ့မလိုက်ဘူး။ဆိုရင်တော့တင် destiny ဟာရောက်နိုင်မှာမဟုတ်ဘူးဖြစ်တယ်။ညီကိုမမတို့ကျမဒီလိုပြောတဲ့အခါမှာအောင်မြင်ခြင်းကိုပဲကျမဆိုလိုတာမဟုတ်။အောင်မြင်ခြင်းဆိုတာကကျမတို့ဖျားခိုးထားတဲ့နေရာမဟုတ်ဘဲနဲ့တင်အချားနေရာမှာအောင်မြင်ကောင်းအောင်မြင်နေနိုင်တယ်။တင်အောင်မြင်နေတိုင်းဖျားတင်တင်ကိုခေါ်ထားတဲ့ခေါ်ခြင်းပြည့်စုံသွားတာမဟုတ်ဘူး။ လူကြိုတွေကငါအောင်မြင်နေတာမပြေစုံနေတာပဲမဟုတ်ဘူးကျမတို့အောင်မြင်တိုင်းဖ ياء ရောက်စေခြင်းနဲ့ညောက်နေတာမဟုတ်ဘူးဆိုတာသတိပေးခြင်းလဲအရေးကြီးတယ်ဖ ياء သခင်ခိုင်းတဲ့အရာကိုနာခံခြင်းနဲ့ကျမတို့လုပ်နိုင်ဘူးကတကယ်ပဲအရေးကြီးတယ် hallelujah amen အဲ့တော့ဖ ياء သခင်ကကျမတို့ကိုသူသွွားစေခြင်းနဲ့ပန်းတိုင်းကိုနာခံခြင်းယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းနေသူတွေချက်စေခြင်း အဲ့ဒီပြန်အာရဟံကိုဖခင်ကခေါ်တဲ့အခါမှာဖခင်ကသူ့ကိုမပြောလေးဆိုတော့တားကိုရမယ်တာပေမဲ့တားကတားဘရဟံကလေသူရဲ့အခင်မုန်းဖြစ်တဲ့ဆာရာကမြုံနေသူတို့နှစ်ဦးစလုံးကအတက်ကြီးနေပြီဖြစ်တဲ့တားသမီးမရှိတားရမယ်လို့ပြောတဲ့အခါမှာချက်ချင်းလည်းမရဘူးဖြစ်တယ်၂၅နှစ်စောင့်ရတယ်သူရဲ့ destiny ဖခင်ပြင်စင်ပေးလားပြင်စင်ပေးတယ်လူမျိုးကြီးဖြစ်စေမင်းဒါဖခင်ရဲ့ခေါ်ခြင်းစစ်တယ် Hallelujah အဲ့ဒီတော့သူမှယုံကြည်ခြင်းရှိလားရှိတာပေါ့အာဗြဟံကယုံကြည်ခြင်းရဲ့ဖခင်လို့ကျမ်းစာခေါ်တဲ့သူဖြစ်တယ်အဲ့ဒီတော့သူမှနာခံခြင်းရှိလားရှိတယ်ဖခင်ခိုင်းတဲ့အချိန် तू ဘေးကိုသွားမတ်မတိဘဲနဲ့လေနာခံခြင်းနဲ့ထွက်လာတာဒါပေမဲ့အဲ့ဒီမှာဘာလိုသေးလဲဆိုတော့ညီကောင်မတို့ကတေချာနာတော်မှာတင်း destiny ကိုပြည့်စုံဖို့တဲ့မှာနာခံခြင်းရှိတဲ့ယုံကြည်ခြင်းရှိတဲ့ဖခင်ရဲ့ခေါ်ခြင်းရှိတဲ့ဒါပေမဲ့ဘာဆက်ရှိရလဲသိလားတီးခံခြင်းရှိဖို့ရန်တော့လိုအပ်တယ် အဘရာဟံတော့ကိုရမယ်ဆိုပေမဲ့လေဘယ်နှစ်ထဆောက်ရလဲဆို25နှစ်ဆောက်ရတယ်တားကိုရဖို့အတွက်ကျမတို့တော့ဆိုဆောက်နိုင်မလားမဆောက်နိုင်တော့ဘူးဟုတ်တယ်နော်ဆောက်ဆိုင်နိုင်မှာမဟုတ်ဘူးဒီနေ့ပြောပြချင်တယ်တဲ့ destiny ကိုရောက်ဖို့ရံအတွယ်ဆောက်ဖို့ရံတော့လိုးတယ်အဲစမို့နော်ဟာဘကုတ် theme မဒီလိုပြောတယ်ဖယားသခင်ကဟာဘကုတ်ခန်းကြီးနှစ်အငွေသုံးပါထူယူပါယုံသည်ချင်းချက်သောအချိန်နှစ်ဆိုင်ရွယ် အမေကုံရတော့ကာလာကိုဆိုလို၏မူတာနေကင်းလို့၏ဆိုင်းတော်လေးမျော်လင့်လို့နောက်မကြပဲဧကန်အမှန်ရောက်လိမ့်မည်ဖះထားတဲ့ယူပါယုံဟာအချိန်နဲ့ဆိုင်နေဖះသတ်မှတ်ထားတဲ့အချိန်ဆိုတာရှိရဲ့အဲ့ဒီတကြမလို့ဆိုင်းမိမဲလေမျော်လင့်မှာစောင့်မှာဆက်လက်ပြီးတော့ယုံကြည်ပါဆက်လက်ပြီးတော့အဲ့ဒီအရာဖြစ်လာမယ်ဆိုတဲ့စိတ်ချမှုဆက်ရှိပါဟာလေလုယာအာဗရာံကဆက်လက်ပြီးယုံကြည်တဲ့အတွက်သူဟာบาပြကယ်လေဖះကင်းပေးတဲ့ဂတိတော်ကို ຢາກເຂດາຜິດແຕ່ນີ້ຈົ່ມມາໂອ້ອັດຕາເດມອະໂຊດູດູດີຫາເນາະພະຍາກິນເຈືໂລຢູ່ປາຍົມເພີເດພະຍາກິນເຈືໂລໂລຂາຍໃນຢາດີໂລເຈືໂລທິດສາຊິຊິໃນເລົົເດລົົລະດີແຕ່ບໍ່ແມ່ນລ້ານໂຕແຫວຍောက်ແຕ່ຄາມາສິດດັດດີຈາລະພະຍາປິໂອດີອາໄມຜິດລະເດຕົວພະຍາກິນກາໂລໂກເປໃຫ້ເດກະດີຫາດີໂລລະອະຄູງາໂລຈົ່ງຫນີຢາລະກະຕະລວຍຊິຜິດລະລົ້ အဘရာဟံနှစ်ပေါင်းများစွာစောင့်ခဲ့ရတယ်ဆိုတာညီကိုမောင်တို့တတိယရစေခြင်းနဲ့အာမင်ကျမတို့ဘဝဟာ life long journey ဖြစ်တယ်ခရီးရှည်တစ်ခုကိုကျမတို့သွားနေတာဖြစ်တယ်ရေတိုမစင်းစားပါနဲ့အမြဲတမ်းရေရှည်စင်းစားတတ်ဖို့ရန်တို့လိုအပ်တယ်အာမင်အဲတော့စောင့်ဆိုင်တတ်ဖို့ရန်တို့တိတ်ကိုအရေးကြီးတယ်။အဲတော့ချိုးလူတွေကမစောင့်နိုင်တဲ့အခါမှာစိတ်တိုလာပြီးတော့စိတ်မရှေတော့တဲ့အခါမှာတို့ဘုရားခိုင်းထားတဲ့အရာကနေထွက်ပြီးတော့ အချားအလို့ကိုလုတ်ဖို့စဉ်းစားရတယ်။အချားအမှုတွေကိုတွားပြီးတော့ကိုနဲ့မဆိုင်တဲ့အရာကိုတွားထုတ်တယ်။အဲ့ဒီခါမှာတို့ဘဝမှာဆုံရှုံရတယ်။ဖရះထားတဲ့ယူပါယုံနဲ့တို့ဆုံရှုံသွားပြီးတော့အချားလုံးမှာညီကမောင်မတော်တို့ဖရះမခိုင်းတဲ့ရောက်ရင်လေအငြင်းနဲ့တင်ဟာနေရမှန်မှမရှိနေတဲ့လူလိုပဲနေရမှာမတည့်အဆင်မပြေဘူးဖြစ်လာလိမ့်မယ်။အော်ဆောင်းဆိုင်မှုလို့အပ်တယ် ဖခင်အတွက်ကိုလိုခိုင်းတဲ့အရာတွေတစ္စာရှိရှိနဲ့အချိန်ရောက်လာတဲ့အထီးတစ္စာရှိဆိုစက်လုံးတက်ဖို့ရန်တော့လိုအပ်တယ်။အာမင်အဲ့တော့အချို့လူတွေကဒုတ်ဝေတဲ့အချိန်မှပဲရှိတယ်မုတ်ဝေတဲ့အချိန်ကြမှာမရှိတော့အရင်ပဲဘာလေးဆိုတော့ခက်ခဲတဲ့ကာလတွေမှာတော့လေဖခင်တို့ကတို့ရောအယမ်းလုံးတယ်ဒါပေမဲ့ဖခင်ကောင်းကြီးပေးတော့မယ့်ကာလဆဲဆဲလေးမှာတို့ရဲ့သည်းမခံနိုင်မှုကြောင့်ထွက်သွားတဲ့အခါကောင်းကြီးမင်္ဂလာနဲ့တို့လွတ်သွားတယ်တို့ရဲ့ destiny ကိုတို့မရောက်လာနိုင်တော့ ဒီကမမမာရောအဲ့လိုဆုံရှု ल ल ံသွားတဲ့အထက်မှာမိစေကိုမပါစေခြင်းဘုရားသခင်ကဆက်လက်ပြီးတစ္ဆာရှိပါဆက်လက်ပြီးမျော်လင့်ပါဒါပေမဲ့မျော်လင့်ပါလို့ကျွန်မဆိုတဲ့အခါမှာဒီတိုင်းငုတ်တုတ်ထိုင်ပြီးမျော်လင့်မှုပြောတာမဟုတ်ကျန်းစာက waiting နဲ့ပတ်သက်ပြီးတော့နော်စောင့်ဆိုင်းတဲ့ကာလနဲ့ပတ်သက်ပြီးတော့စကားပြောတဲ့အခါမှာရည်ရွယ်ချက်ရှိတယ် ဖ ያ မှာဒီတိုင်းငုတ်တုတ်ထိုင်မဆောင်ခါအဲ့တော့ဘယ်မှာကျမတို့မြင်ရတယ်လေဆိုလို့ရှင်ဟေရှာအခန့်ကြီး40အငွေ30တက်မှကျမတို့မြင်ရတယ်ကျမနဲ့အတူဖက်ကြီးကဟေရှာ40အငွေ30ထာရဖျားကိုမျောလင့်သောဒူရောမူကအပြစ်ချလိုက်မိရွှေလင်းတကေတိုမိမိတို့အတောင်ကိုအသစ်ပြွင်ချလိုက်မိပြေးတော်လဲမပင်မန်းခရီးသွားသောအခါမမောရကြ အဲ့တော့ဒီမှာဘုရားကိုမျှော်လင့်နေတဲ့သူတွေကဘာဖြစ်မဲရဲလဲအားပြည့်ကြလိမ့်မယ်တရားကိုအင်္ဂလိပ်လို၃ထားတဲ့အခါမှာဘလို့၃လဲဆိုရင် they who wait on the lord wait on the lord တနည်းအားဖြင့်ပြောဆိုဘုရားပေါ်မှာစောင့်နေတဲ့သူတွေကဘာဖြစ်မဲရဲလဲ they will be strengthen ခွန်အားနဲ့ပြည့်စုံကြလိမ့်မယ် ရောခွန်အားနဲ့ပြည့်စုံနေသူတွေဟာဘယ်သူတွေလဲစောင့်နေသူတွေဖះရောစောင့်နေခါမှာဘယ်လိုမျိုးခွန်အားနဲ့ပြည့်စုံလာတလေဆိုတော့ဒီမှာကြည့်ရအောင်သူတို့ဟာရွှေလင်းတော့ကဲတော့မိမိတို့အတောင်ကိုအသက်ပြုတ်ပြင်နေတယ်တဲ့ကိုကိုကိုဘာလုပ်နေတယ်လဲပြင်ဆင်ပြီးတော့စောင့်နေတာဖြစ်တယ် ဖုရားသခင်အပေါ်မှာစောင့်ဆိုင်ခြင်းဆိုတဲ့အရာဒီဘာမှမလုပ်ဘဲနဲ့ငုတ်တုတ်ထိုင်စောင့်နေတာမဟုတ်ဘူးအမြဲတမ်းအတက်ပြုတ်ပြင်ခြင်းနဲ့ပြင်ဆင်ခြင်းနဲ့စောင့်နေခြင်းကိုဆိုလိုတာဖြစ်တယ်သူတို့ဂရိတ်ဘာသာအရာဆိုရင်ဝိတ်တင်ဆိုတဲ့အရာဒီအမြဲတမ်းဥပမာလူတစ်ယောက်အိမ်လာမယ်ဆိုတာကိုတင်တိတဲ့အခါမှာဘာလို့ပြင်ဆောက်လဲတတိနဲ့တင်ဆောက်နေတယ်မဟုတ်ဘူးလား အော်တကားထပ်ဖွင့်ပေးရမယ်အဲ့ဒီလူလာလို့ရှိရင်စားစရာတွေပြင်ဆင်ပေးထားရမယ်အဲ့တော့ဘာလို့သားလဲကျုပ်တင်ပြင်ဆင်မှုတွေနဲ့စောင့်နေရတာဒီလိုပဲဖခင်ကြီးကကျွန်တော်တို့ကိုပြင်ဆင်ပေးထားတဲ့ destiny ကိုကျွန်တော်တို့တကယ်သွာခြင်းနဲ့စွရင်ကျွန်တော်တို့ဘက်ကနေပြင်ဆင်မှုနဲ့စောင့်နေဖို့လိုတယ် hallelujah เออตะนี S <S ่มาพยากรณ์กาติงโกนมัยลัคณาเนี่ยเนาะเบิ่ดไอ้อต๊งปิ้วเนี่ยเตียฮอสเสียจี้เดียวติงผิดชินเนี่ยสู้ยินอกุกระเดะเนี่ยเปลี่ยนสินหมู่เนี่ยสร้างณีโพโหลเอเออจมารุนุกบัตตอรี่เล่ลาโพโหลอัดเด้ไอ้ล้วตจมารุพยากรณ์เยเนาะเอ่อเบิ่ดไอ้ชินด้วยสุตองณีโพยังด้วยโหลอัดเด้อาเมจมารุก็บ่มาเปลี่ยนสินเบ้เนสร้างณีล่ะพยากรณ์เปลี่ยนสินไปได้เดสตินีโกหยอกไหนมาบ่เข้าพูดาวเวทตัวตะนี่มา ကိုယ်လေးနဲ့သူတွေးဖို့ရံအတွက်ဖရဲတခင်ကသူ့ကိုပြင်ဆင်ထားတယ်ဒါပေမဲ့အဲ့ဒီနေရာမတိုင်ခင်မာလေသူဘာလောက်ရတလေဆိုရင်အရင်ဆုံးလေ့ကျင့်ရတယ်ဘာတွေနဲ့လေ့ကျင့်ရလဲဆိုတော့တိုးတွေမှာချင်းသေးတွေဝုံနေတဲ့တက်ဖြက်ခြင်းအပြင်တော့ तू လေ့ကျင့်ခဲ့ရတယ်အဲ့ဒီနေရာမှာ तू နေတဲ့အခါမှာချင်းသေးတွေဝုံနေကို तू တိုက်နိုင်ဖို့ရံအတွက်အရင်ဆုံးနေ့တိုင်းနေ့တိုင်းမှာအတိုက်အခိုက်ကို तू ဘာ तू တယောက်တည်းအချိန်မှာလေ့ကျင့်ခဲ့ရမှာဖြစ်တယ် role paradise again and then again kana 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 tu le jin ni yar de aku tayin tatta de ma le jin mu ri lo at ni de nyi ko ma ma ro la mae anaga twa pin san mo lo de ba ma la mae anaga ma pya sia ma shi la mae anaga ma su sang tha ra ma shi de tu ma phet sei ba ne ko ye tatta ma aku chein ma pin san tha ba da wei lo be ni sin nai ma tu le jin tha de ya ri ga ho tu တော်တွေနဲ့ပတ်သက်ပြီးတော့ချင်းသေးတွေဝယ်နေကိုပြန်လည်ပြီးအနာယူဖို့ရန်တွေ့ဖြစ်လာတယ်။အဲချင်းသေးတွေဝယ်နေတဲ့ဒုတိုက်ထားတဲ့အရာကဘာဖြစ်လာလေးဆိုတော့လူဘလူးကြီးဆိုတဲ့ဂိုးလေးကိုတိုက်ဖို့ရန်တွေ့ပြန်လည်ပြီးပြင်ဆင်ထားတဲ့အရာဖြစ်နေတယ်။အမေဘာမှပြင်ဆင်မှုမရှိတဲ့လူဖခင်ရှင်တောင်းလို့မရဘူး။ညီကောင်မောင်မတော်ဘာလို့ဂိုးလေးကိုတိုက်ဖို့ဒါဝေးကိုဖခင်ဘိတ်တိတ်လို့ရတယ်။ဒါဝေးကပြင်ဆင်ထားလို့ဘာမှပြင်ဆင်မှုမရှိတဲ့လူတယောက်မဟုတ်ဘူး။ဒီနေ့တောင်းဖခင်ကြီးတဲ့အခါမှာ တယ် la ပြင်စင်ထားတဲ့လူငယ်တယောက်လားတမုံမွင့်ဘာမှသုံးလို့မရတဲ့လူတယောက်ဖြစ်နေသလားကိုကိုစဉ်းစားပါဒီနေ့ပြင်စင်မှုရှိတဲ့သူဖြစ်ဖို့လို့ Destiny ကိုဘေသူတွေကရောက် ਲਈ မလဲလာမယ့်အနာဂတ်မှာဖယားပြင်စင်ထားတဲ့ပန်းတိုင်ကိုလူတိုင်းကရောက်မှာမဟုတ်ဘူးဖြစ်တယ်။လူတိုင်းကိုရောက်စေချင်တယ်ဘုရားသခင်โอเคဘုရားသခင်ကတော့လူတိုင်းပေါ်မှာအကြံစီရှိတယ်ဒါပေမဲ့လူတိုင်းမရောက်ကြဘူး ခေါ်လို့မလို့တော့အများရှိတော့လဲရွေးချယ်ရတဲ့သူနေလူတိုင်းကိုမရောက်ဘူးဘာကြောင့်လဲဆိုတော့မပြင်းစင်ကြလို့ဒီကမ္ဘာမှာပြင်းစင်တဲ့အခွဲတွေမှာကျမတို့ပါရအောင်အမေအနာဂတ်မှာဖရပြင်းစင်ထားတဲ့ကျမတို့ပဲပြည့်ပြည့်စုံအောင်လုပ်ရမယ့်မစ်ရှင်ရှိတယ်အဲ့ဒီအတွက်အခုချိန်မှပြင်းစင်ပါအကယ်လို့တဲ့တော့အခုကာလမှာတော့စုတောင်းမှုလို့တဲ့အရာတွေတောင်းပါအခုကာလမှာလိလာဖို့လို့တဲ့အရာတွေလိလာပါ internet ကနေလေးလာလို့ရတယ်။ social media ကနေကျမတို့လေးလာလို့ရတယ်။လူတွေစီမစီးဘူးပြီးတော့သူတို့စီကနေပြီးတော့နားခੰခြင်းနဲ့သင်ယူခြင်းနဲ့တွားလာပြီးတော့လေးလာလို့ရတယ်။ဟွန်းဒီအရာတွေကိုခုချိန်မှာသင်မလုပ်ထားဘူးဆိုရင်လာမဲ့ကာလာကြာလို့ရှင့်။ဘာမှကိုယ်မှာထုတ်သုံးစရာဘာမှမရှိဘူးဖြစ်နေလိမ့်မယ်။ပညာမမေ့ပါနဲ့။ Amen. Destiny ကိုဘယ်သူတွေရောက်လိမ့်မလဲ။ပြင်ဆင်မှုရှိထားတဲ့သူတွေရောက်မှာဖြစ်တယ်။ အဲ့ဒီပြန်စမှုရှိထားတဲ့ဓုပ္ပရအသေးကမှဘသူတွေကရောက်လို့မလဲဆိုရင်ရေမိခန်းကြီး78အငွေ30မာဒီလိုဆက်ပြောတယ်။ငါသရပါဘုရားဒီလူအသီးသီးတို့啊မိမိတို့အကျင့်အတိုင်းမိမိတို့ခံထိုက်သောအကျိုးအပြစ်ကိုပေးခြင်းသာနှလုံးကြောက်ကတ်တို့ကိုစစ်ကြောလိုမူ၏။အဲ့တော့ဘုရားသခင်ရဲ့ destiny ကိုဘသူတွေကရောက်မလဲဆိုရင်လေဘုရားသခင်ကအဲ့ဒီလူတွေရဲ့အကျင့်ကိုကြည့်နေတယ်။ လူအချို့တွေကအစ်စ်မကောင်းမှုဖြစ်တယ်အစ်စ်မကောင်းတဲ့အတွက်ဖရဲတကင်တို့ပြင်ဆင်ထားတဲ့ destiny ကိုမရောက်နိုင်ဖရဲအဲ့လိုရောက်ဖို့ရင်ကောင်းချင်းပေးလို့မရတို့ဘာလို့လဲဆိုတော့ three character မကောင်းစိတ်နေသဘောထားမပြုတ်ပြင်းခြင်းမူဖရဲရဲ့အလိုလို ਨੇ ညီတဲ့နေရာကိုရောက်ဖို့ဆိုတာအဲ့ဒီနေရာကိုရောက်တဲ့နှလုံးသားမျိုးရှိမှပဲရောက်နိုင်တာဖြစ်တယ်ညီကောင်မမတို့လူတယောက်ကတနေရာကိုရောက်ဖို့ဆိုတာကလေအဲ့ဒီနေရာနဲ့ထိုက်တန်တဲ့နှလုံးသားရှိရ ਔਰ လေသစိ nlmwa အရာခက်တဲ့အခြေအမြင့်ဖြစ်တယ်အဲ့ဒီအခြေအမြင့်ကမကောင်းစားဘူးဆိုရင်မိနေရကိုမှအဲ့ဒီလူတယောက်ကမရောက်နိုင်ဘူးဖြစ်တယ်အဲ့တော့အခြေမြင့်မကောင်းရင်ဘယ်လိုကောင်းလဲအသီးပြီးလာပါလေဟုတ်လားမဟုတ်ဘူးလားအဲ့တော့ဒီလိုပဲ nlmwa ကမကောင်းဘူးဆိုရင်ညမလေးဘဝကိုကျမတို့မရောက်နိုင်ဖယားရင်ထားရတဲ့နေရာနဲ့ထိုက်တန်တဲ့ nlmwa ရှင့်ရမယ်အဲ့တော့ဖယားကပြောတယ်ဒီညမှာလူအသီးသီးတော့မင်းမေတော့အချိုးအပြစ်တိုင်းဆက်ပြီးရမယ်ဒီနေ့တို့ a beautiful move သူတို့ရဲ့အကျင့်အတိုင်းပဲဖျားသခင်ကအချိုးပစ်ကိုဆက်ပီးတယ်ဒီနေ့ကျမတို့ပြန်လေးပြန်စစ်ပါကျမတို့ရဲ့ character တွေကျမတို့စိတ်နေသဘောထားတယ်ကျမတို့ agency တွေကျမတို့နှလုံးသားတွေထွက်လာတဲ့အရာတွေကဘာတွေလဲကျမတို့သူများကိုမနာလိုတာတွေနဲ့ပဲပြည်နေလားလူတွေအကောင့်မမြင်တာတွေနဲ့ပဲပြည်နေသလားအမွေကျမတို့ရဲ့နှလုံးသားတွေမှာเนาะသူများအပေါ်မကောင်းကြံတာတွေနဲ့ပဲ ပြည်နေသလားဒီရရင်လည်းကျွန်မတို့ပြည်နေရင်ဖရဲထားတဲ့ destiny နဲ့ကျွန်မတို့လွဲသွားမှာအမြဲတမ်းစာပြောတယ်သင် site တဲ့တိုင်းရေးရမယ် contact လို့ပြောတယ်ဒီဟာကိုစမ်းစာတွေမှာမိမိတို့အချိန်အတိုင်းဆိုရရမှာတို့ရဲ့ contact time တို့လောက်ဆောင်ပြုတ်မှုတဲ့အတိုင်းသင်ပါလေလောက်ဆောင်ပြုတ်မှုနေလေခုဥမာချို့လူတွေကအခုချိန်မှာဘယ်လိုလောက်ဆောင်ပြုတ်မှုလဲ သူမြားပုံမှာကောင်းချီးပေးခြင်းနေလုံးဆောင်ပြုမှုနေကျေးဇူးပြုလေသူမြားလိုအပ်တဲ့အခါမှာကုညီပေးတယ်သူမြားအားနည်းတဲ့အခါမှာဖေးမပေးတယ်စိုက်ပြိုးနေတာဖြစ်တဲ့သူကသူရဲ့အကျင့်အဲ့ဒီရာခဘာဖြစ်လဲအဲ့ဒီအကျိုးအပြစ်တိုင်းဖယားလာမယ့်အနာဂတ်မှာကောင်းချီးပေးပြီးတော့ပြန်စိုက်ပြီအဲ့တော့ကျမတို့စိုက်ခဲ့တဲ့အရာအားလုံးဒီတနေ့မှာရိတ်ရမလားရိတ်ရမယ် hallelujah amen error จมรัวปั้นနိုင်ကိုဘယ်သူတွေရောက်နိုင်မှာလဲအခုချိန်မှာ site တက်တဲ့လူတွေကရောက်မှာတနေ့မှာကိုယ့်သူများကူးညီတာ login နေဆိုရင်အခုတွေကသူများကိုကူးညီထားတနေ့မှာကိုယ့်အကောင့်စုံလုံဆောင်ပေးတဲ့လူတွေ login နေဆိုရင်ကိုယ့်အခုခွေရဲကနေသူများတို့အကောင့်စုံလုတ်ပေးရောတက်လို့ပဲသူများရဲ့အိမ်မှာဂျုံခံရတဲ့အချိန်မှာအကောင့်စုံဂျုံခံတဲ့အခါမှာသူတနေ့မှာဘယင်ဂျုံခံဖြစ်တဲ့အခါမှာ အကောင်းဆုံးလှူဆောင်နေသူတွေ ਨੇ သူတွေတွေ့ရတယ်အမေပါလေသူစိုက်ခဲတဲ့အတိုင်သူရဲ့ destiny မှာပြောင်းရေးရတာညီကောင်မောင်မတော်လာမယ့်အနာဂတ်မှာအကောင်းဆုံးလူချင်းနေဆိုရင်အခုချိန်မှာဒီတိုင်းထိုင်နေလို့တော့မရစပြီးဆိုက်ရမယ်ကျမလေးကျမဘာလို့ဒီတရားဟောချက်ကိုဟောလဲဆိုတော့ပညာရှိစီချင်းတယ်ကျမရဲ့ညီကောင်မောင်မတော်တွေနှုတ်ခတ်တော်က ကျမတို့ကိုဖျားသခင်ကပြင်စင်ပေးထားတဲ့ destiny ရှိတယ်လို့ပြောတဲ့အရာပုံမှာအချို့တွေရုံမားတယ်ဒါပေမဲ့ပညာမဲဆိုတာ ਨੇ အခုကာလမှာအသက်ရှင်တယ်။라မဲ့အနာကတ်တို့သူတို့ပြင်စင်ထားတဲ့ရဘာမှမရှိဘူး။အဲ့ဒီအတွက်라မဲ့အနာကတ်မှာဘာဖြစ်လာမလဲဘာမှဖြစ်လာမှာမဟုတ်ဘူး။တို့တို့လို့မြို့ဘဝမြို့ကိုမိတ်ဆွေဖျားသခင်မရောက်စေချင်ဘူး။ကျမတို့အခုရှိတဲ့အချိန်မှာအကောင်းဆုံးကျမတို့လုပ်ဆောင်ရအောင်။အာမင်အကောင်းဆုံးစိုက်ပျိုးထားရအောင်။ တို့မတူမ ्याने ပတ်တပီရောချမရောဆိုင်ပြော बो လို့ရအခုဂျေမာချမရောပညာရချမရောရဲ့နှလုံးသားထဲမှာစိုက်ပြောထားဖို့လိုရတယ်လူငယ်တွေအချိန်အားတဲ့အခါမှာနှုတ်ခဘတော်များများဖတ်ပါကောင်းတဲ့စာပေတွေကိုလေ့လာပါမကောင်းတဲ့အရာတွေချမရောများများလုံးဆောင်လို့ဘာအကျိုးမှချမရောတို့မရှိဘူးဖြစ်တယ်တနေ့မှာဘာပြောင်းရိပ်ရမယ်အဲ့ဒီအရာတွေပဲပြောင်းရင်းရရင်တော့လုံးချင်လားမလုံးချင်ပါဘူးဟုတ်လား TV game မိုင်းနေချီ solo တနေ့မှတင်ပါစုရမှလဲဘယ်သူကတင်ကိုစုလာပေးမှလဲဟာအရန်တော်တာပဲ min game so okay လို့မြင်ပညာတော်တော်ရသွာ <laughs> းတယ်ဆိုတာရှိလားမရှိပါဘူးရုပ်ရှင်တွေအများကြီးဇလန်တွဲတွေပြီးသွားလို့ဘာအကျိုးရှိသွားလဲဘာမှပြန်ပြီးတော့ရိတ်ရမယ့်အရာမရှိဘူးကျမတို့အရန်တန်ဖိုးရှိတဲ့အချိန်လေးကိုအရင်တို့ပဲကျမတို့အတော့မပြုတ်တတ်မှုဖြစ်တယ် အာမင်အဲ့တော့ကျမတို့ရဲ့အကျင့်အတိုင်းဒီနေ့ကြာရင်ပြန်ဆက်ပေးခြင်းခံရမယ် destiny ကအခုကျင့်တဲ့အကျင့်အတိုင်းလာမယ့်အနာဂတ်မှာရရမှာဖြစ်တယ်ဆိုတော့အရောက်ချင်းစီရင်ကိုနားလေစေခြင်းနဲ့ hallelujah အာမင်အဲ့တော့ကျမတို့ဘုရားသခင်ဖတာ destiny ကိုယောက်ဖို့အတွက်နမတင်ဘုရားသခင်ကိုလို့ရယ်ဘုရားကပဲ destiny ကိုတတ်မှတ်တဲ့ဘုရားဖြစ်တယ်နမနဲ့အနေနဲ့ကျမတို့ထဲမှာနာခံခြင်းလိုအပ်တယ်ဘယ်မှာတော့အနေနဲ့အဲ့ဒီနာခံခြင်းဟာယုံကြည်ခြင်းရှိမှဖြစ်လာတာ Hallelujah အဲ့ဒီယုံကြည်ခြင်းဆိုတာစောင့်ဆိုင်တတ်တယ်အမြဲတမ်းအချိန်ကိုစောင့်တယ်ဘယ်လိုလုပ်ပြီးတော့စောင့်နေလဲပြင်ဆင်ခြင်းနဲ့စောင့်နေတယ် Hallelujah အဲ့ဒီတည်ဆင်ခြင်းနဲ့လိုဆောင်နေခြင်းအချိန်မှာကိုယ့်ရဲ့အကျင့်လေးကိုဂရုစိုက်ပါကိုယ်လုံးနေတဲ့အရာတွေရဲ့စိတ်နေသဘောထားတွေကိုယ့်ရဲ့လက်တွဲပြုမှုပုံတွေအထူးဂရုစိုက်ပါအဲ့ဒါကြီးအလောင်းကအနာဂတ်မှာပြန်ရိပ်ရမယ့်အရာတွေဖြစ်တဲ့ဆိုတော့မမေ့စေချင်မှုဖြစ်တယ် Hallelujah ညကမမတော့အခုသင်ဆိုင်တဲ့အရာအားလုံးကလာမယ့်အနာဂတ်မှာပြန်ရေးရမယ့်အရာတွေတစ်ခုမှကြံရေးရမှာတစ်ခုမှကြံဆိုပါစို့တင်သူမြရဲ့အလုပ်ကိုလုပ်တဲ့အခါမှာလေကောင်းကောင်းမလုပ်ဘူးဆိုပါစို့တနည်းကျရင်ကိုပိုင်းဆိုင်ဖွင့်ကို့လုပ်ကိုလည်းကောင်းကောင်းမလုပ်တဲ့လူတွေ ਨੇ ပြန်တွေ့ရလိမ့်မယ်ဘလို့လဲဆိုနှုတ်ခတ်တော်ရင်ညယာမှဖြစ်တယ်စိုက်တဲ့အတိုင်းရေးရမယ်ဟုတ်လားကိုသူမြရဲ့အလုပ်လုပ်တဲ့ခါမရိုးသားခဲ့ဘူးဆိုပါတူ ဒါဆိုရင်ကိုယ့်အလို့ကိုသူများပြန်လုပ်ပေးတဲ့အချိန်ရောက်လာရင်ကိုယ့်ပုံမှာမရိုးသားတဲ့လူတွေနေပြန်တွေးရအောင်။ဝိုးကြောက်စရာကောင်းတယ်เนาะ။ဒါပေမဲ့အဲ့ဒါနှုတ်ကဘတော်ဉီးယာမှာဖြစ်တယ်။ site တည်းတိုင်းရိတ်ရမယ်။အော်ကောင်းတာအောင် site ရိတ်ချင်နေဆိုရင်ကောင်းတာအခုတည်းက site ထားတာ။အာမင်။အဲ့ဒီနှုတ်ကဘတော်ထဲမှာတဲ့ကောင်းတဲ့အရာလေးရှိတယ်။အဲ့ဒါကဘာလေးဆိုတော့ destiny တွေဟာအပြောင်းလဲဖြစ်တတ်တယ်။အပြောင်းလဲဖြစ်လာတဲ့အရာတွေရှိတယ်။အဲ့ဒီမှာအမျိုးသမီးနှစ်ဦးရဲ့အတ္တတား ਨੇ ကျွန်မပြောသွားခြင်း။ အပြင်မဟုတ်ဘူးတကယ်ရူတာဖြစ်တယ်ရူတာဆိုတဲ့အမျိုးသမီးကသူကမောဘအမျိုးသမီးဖြစ်ပါတယ်အဲ့တော့မောဘအမျိုးသမီးဆိုတော့တနည်းအားဖြင့်ပြောရဆိုဖီးယားတကရွန်ရှားတဲ့အမျိုးသမီးဖြစ်တယ်မောဘအမျိုးအွန်ရီကဖီးယားရဲ့ရှေ့မောက်ကိုစေဇက်တိုင်တိုင်ဝင်ခွင့်မရတဲ့အမျိုးဖြစ်တယ်ဘာလို့လဲဆိုတော့သူတို့ကမတရားသောမိထုံတဲ့ နော်ညညူရဲအမျိုးဖြစ်တဲ့မြောက်မထားတဲ့အမျိုးလိုသူတို့ကိုခေါ်ရဲအဲ့ဒီပြင်တရားဟောရကြံနော်အခန့်ချင်း23အငွေ3.4မောပါအမျိုးဟာဘာကြောင့်ဖရားရဲ့မျက်မှောက်တော်တွေဝင်လို့မရဘူးလေဆိုတော့အီထရီလာလူတွေဟာနော်အေကုတို့ပြည်ကနေထွက်လာတဲ့အခါမှာသူတို့ပြုတ်ပြတ်တဲ့အခါမှာသူတို့က목ကိုလည်းမပေးဘူးအေဝုတ်ပြုတ်မှုလည်းမရှိဘူး နော်ဖယားသခင်အဝပြုတ်မှုအယံတံမိုးထားရယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်သူတို့ဧည့်သည်တွေကိုတံမိုးထားပါဧည့်သည်တွေကိုအကောင်ဆုံးဆက်ဆံဖို့လုပ်ရတယ်အထူးသဖြင့်ဖယားလွတ်တဲ့ဧည့်သည်တွေဖယားလူတွေကိုတံမိုးထားပြီးဆက်ဆံဖို့အယံမဲ့အရေးကြီးရယ်မို့မပေးရေမတိုင်အဝမပြုတ်တဲ့အထွက်ကြောင့် ਨੇ ဖယားသခင်မျက်မောက်တော်တွေကိုစေဇက်တိုင်တိုင်ဝင်ခွင့်မရတော့မိုးပါအမျိုးရယ်ကျိန်စာဖြစ်တယ်သူတို့ကဖယားမျက်မောက်တော်တွေဝင်ခွင့်မရဘူးဖယားပြင်ယူရှာတဲ့အမျိုးသမီးအမျိုးအနှွဲတွေဖြစ်တယ်သူတို့က အဲ့ရူတာကအဲ့ဒီအမျိုးຫນွဲကလာတဲ့အမျိုးသမီးတယောက်ဖြစ်တယ်ဒါပေမဲ့ तू ဟာကြောင်လေးလာပြီးတော့ तू တနေ့မာနော်သူရေခမုံစုံသွားတယ်ဒါပေမဲ့သူရောက်ခမနဲ့ तू ဆက်ပြီးတော့လိုက်ဖို့ရန်တော့ဆုံးဖြတ်တယ်ဘဲလျှိုကို तू လိုက်လာတယ်မိုဘာပြင်းနေ तू ရောက်ခမနေတဲ့မျိုးကိုလိုက်လာတယ်အဲ့ဒီမျိုးမာသူရေရောက်ခမရေဆွေမျိုးသားချင်းဖြစ်တယ်ဘောစားဆိုရဲအမျိုးသားကသူ့ကိုတနေ့မာ လက်ထပ်ဖို့ရင်တွဲရွေးလို့လိုက်တယ်ရွေးကောက်လိုက်တယ်အဲ့ဒီခါမှ तू ကဘောပစာနဲ့လက်ထပ်ပြီးတော့တာသမီးကိုမွေးလာတယ်အဲ့ဒီတည်းမှာ तू ရဲ့မြစ်ဖြစ်တဲ့သူကဘသူလေးဆိုရင်ဒါဝေးမင်ဂျီဖြစ်လာဒါဝေးမင်ဂျီကရူတာရဲ့မြစ်ဖြစ်တယ်တဲ့အဲ့ဒီဒါဝေးမင်ဂျီကတကယ်တော့မိုးဘာမျိုးຫນွယ်ကနေဖြစ်တယ်ဆိုရင် तू ဟာဖယားရဲ့မျက်မှောင်တော်လေးကိုဝင်ခွင့်မရမဲသူဒါပဲမယ်လေဒါဝေးကဘာဖြစ်လဲ ဖះရဲ့မျက်မှောက်ထဲကိုဝင်ဝင်ရရတူဖြစ်လာတယ်။ဒါဝိတ်ဒီဖះတခင်မျက်မှောက်တွေကိုဘယ်လောက်ဝင်လို့ရတယ်လေဆိုလို့ရှိရင်တကယ်အတွင်းဆုံးခန်းလေးဒီရောက်နေတူဖြစ်တယ်ဖះကမျက်နှာချင်းဆိုင်မြင်ပြီးတော့ဖះတခင်တန်ကနေ revelation နေမြတ်စွာရရှိပုံကတရားဖြစ်တယ်ဆိုတော့လေအလုံးလေးတည်ပီးသားဖြစ်မှာပါ။အာမင်။ဒါပေမဲ့ဘာကြောင့်လဲ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကြည့်ရဲ့အခါမှာရူတာဒီတို့ရဲ့ destiny ကဖះမျက်မှောက်ထဲဝင်ခွင့်မရှိဘိမ့်မဲ့။တို့ရဲ့မြေတို့ရဲ့ သားမြစ်မြစ်တွေကဘာကြောင့်ဝင်ခွင့်ရတလေဆိုတော့ तू လက်ထလိုက်တဲ့သူကဘိုးစားဖြစ်နေလို့ဘိုးစားดิဖျားရဲ့လူမျိုးဖြစ်တယ်။ဖျားတခင်ရဲ့အမျိုးအနွယ်ဖြစ်တယ်။အဲ့ဒီသူ ਨੇ လက်ထလိုက်တဲ့အခါမှာသူရဲ့သားမြစ်မြစ်တွေကသူရဲ့နောက်ကိုလိုက်ရတာမဟုတ်တော့ဘဲနေဘသူနောက်ကိုလိုက်ရတဲ့သူဖြစ်လာလေဆိုတော့ဘိုးစားရဲ့ခင်မွန်းတယ်လေရောက် Java ကိုဘယ်လိုက်ရတာကိုအမျိုးအနွယ်ကဟုတ်လားမဟုတ်ဘူးလားအဲ့တော့ခင်မွန်းတယ်ရဲ့မျိုးနွယ်ကမိုးဘာအမျိုးနွယ်မဟုတ်တဲ့အခါမှာ ဖုရားအမျိုးအနွယ်ဖြစ်နေတဲ့အခါမှာဖုရားလူဖြစ်တဲ့အခါမှာသူရဲ့တာမင်းမြစ်တွေဟာသူရဲ့ဂျိန်ချင်းအမင်္ဂလာကနေလွတ်မြောက်ပြီးတော့ဘာဖြစ်လဲသူတို့ရဲ့ဖခင်ဖြစ်တဲ့ဘောဇိုက်ကောင်းကြီးမိင်္ဂလာကိုခံစားပြီးတော့ဖုရားရဲ့မျက်မှောက်သေးကိုဝင်ခွင်ရရတဲ့အမျိုးအနွယ်ဖြစ်လာတယ်အကယ်လို့သာရူတာကသူရဲ့အမျိုးသားချင်းပြီมาပဲหนีပြီးတော့သူရဲ့ပြီကအမျိုးသားတယောက်ယောက်နဲ့သူလက်ထပ်မယ်ဆိုရင် ဆိ so, so, ha, ota, ုわざ మో บအမျ oy, ota, em, ိ ha, y aya, y o, go, ုးသာ ila, mama, ho, းတရာ ey, na, ali, hai, uma, ale, le, so းရ um, so ုံးနဲ့သူလက်ထက်မင်းစိုးရိမ်တွင့်သားမြင့်မြင့်တွေဟာဖခင်မျက်မှောက်တော်တွေကိုဝင်ခွင့်ရရတဲ့သူဖြစ်လာမှာမဟုတ်ဘူးဒါကြောင့်တိုက်ပြီးတော့အရေးကြီးပါတယ်ညီကောင်မတော်တဲ့အနာဂတ်ကလေဘယ်အပေါ်မှာကြွားသွားနိုင်မလဲဆိုရင်တင်ဘူးနဲ့ပေါင်းဖို့လဲဆိုတဲ့အရာပေါ်မှာအများကြီးကြွားသွားမှာဖြစ်တယ်တင်ဘူးနဲ့ပေါင်းဖို့လဲတင်ဘူးနဲ့သွာလာလေဘသူနဲ့သင်ဟာအခြေအဆက်ရှိတယ်လေအရင်မဲ့အရေးကြီးရဲ့ တဲ့ချောပပြေငါကောင်းအောင်ရပါတယ်ငါလောမဟုတ်ဘူးညီကောင်မတော့တင်ချေးစတဲ့ဒူဟာတဲ့အနာကပ်ပဲဖြစ်တယ်အဲတူမလို့ရှေးကလူကြီးရေဆိုယောစကားတခုရှိတယ်တင်တနေ့မှာဘာဖြစ်လာမလဲဆိုတာတင်အခုဘသူနဲ့ပေါင်းလဲဆိုတာကိုကြည့်ရသိနိုင်တယ်ဟုတ်တယ်ကျွန်တော်ခုဘသူနဲ့ပေါင်းလဲအဲ့ဒီပေါင်းတဲ့လူတိုင်းပဲတနေ့ကြာရင်တင်ဖြစ်လာမှာတေချာပေါက်ဖြစ်လာမှာညင်းလို့မရ အမေချုပ်လို့လည်းအဲ့လိုပြောရင်လည်းမကြိုက်ဘူးငါတို့တငငင်းချင်းမျိုးမကောင်းမပြောပါနဲ့ညီကမမတို့တင်ငငင်းချင်းကိုကျွန်မပြောချင်တာမဟုတ်ဘူးတင်ကိုတင်နှမျောတယ်ဆိုရင်ပြောတာပါအဲ့တော့ကိုကိုကိုနာမယ့်အနာကတ်မှာအောင်မြင်တဲ့သူတယောက်ဖြစ်ချင်တယ်ဘုရားအထုံးပြတဲ့သူတယောက်ဖြစ်ချင်တယ်ဆိုရင်သင်ပေါင်းတဲ့သူကလက်မင်းမှာစိတ်လေးနေပြီးတော့အတွေးခုံမမှန်တဲ့ကြောင်တောင်တောင်လူတွေပေါင်းလို့မမြောင်းသင်တကယ်ပဲဘုရားအထုံးပြနေတဲ့သူတွေနဲ့ပေါင်းဖို့လို့ တကယ်တူတက်နေတဲ့ဒူရီနာမှာနေဖို့လိုအပ်တယ်။ဟာလေလုယာ။တဲ့တင်းအသက်ကြာကဖရဲကောင်းကြီးပေးတဲ့သူဖြစ်ချင်နေဆိုရင်ဖရဲကောင်းကြီးပေးတဲ့သူတွေနဲ့ပေါင်းဖုံဖို့လိုအပ်တယ်။ရူတာကအရန်မန်ကန်ိဆုံးဖြတ်ချက်ကိုခြားခေ။အဲ့ဒီဆုံးဖြတ်ချက်ကတော့နောမီနာကိုလိုက်ဖို့။သူရဲ့ယောကမနောမီယာသူ့ကိုပြောတယ်နေခဲ့ငါသမီး။နောငါမန်တဲ့ဝင်ပေးစရာတာမရှိတော့ဘူး။သင်ခုနေနေတဲ့ဂျီမာနေခဲ့ပါလို့ပြောတဲ့အခါ तू ကမနေခဲ့ဘဲနဲ့နောမီနာကို तू လိုက်ဖို့ဆုံးဖြတ်ခဲ့။ သင်ဘသူနောက်ကိုလိုက်နေတလေသင်ဘသူကိုကြည့်နေတလေအရင်ကသူကဖျားလုလာဖျားအသုံးပြုတဲ့ဒုလာကောင်းချီးရှိတဲ့ဒုလာဒီနေ့မှာသင်အနာဂတ်ကိုပြောင်းလဲစေမယ့်သူကသင်ပေါင်း phosphory တဲ့တွေ့ဖြစ်တယ် destiny လုံးဝပြောင်းသွားတယ်တကယ်တော့သူရဲ့ destiny ကသတ်မှတ်ပြီးသားမောဘအမျိုးတွေဖြစ်ရတဲ့အတွက်အမင်္ဂလာခံရမယ့်မျိုးတွေသတ်မှတ်ထားပြီးသားဒါပေမဲ့အဲ့ဒီသတ်မှတ်ချက်ကြီးကပြောင်းသွားတယ်သူပေါင်း phosphory သူပြောင်းသွားတဲ့အတွက် လာရဲအနာဂတ်ကြီးတခုလုံးလေးပြောင်းသွားတယ်။ဒါဝိတ်ကသူရဲ့ညစ်ဖြစ်လာတယ်။ယေရှုရဲ့သွေးရစမြို့တော်စသစရာလေးမပာခွင့်ရှိတဲ့လူဖြစ်လာတယ်။ဝါး။ညေကမာမရောပညာရှိပါ။သင်ဘသူ ਨੇ ပေါင်းလေပညာရှိပါ။ဟာလေလုယာ။အဲ့ဒီပြေနောက်ထပ်တယောက်ရှိတယ်။ဒက်စတနီပြောင်းသွားတယ်။အဲ့ဒါကဘသူလေးဆိုတော့အစ်ထာ။အစ်ထာက ဘီရနောရှုရှန်နန်းတော်မှာဘရင်မတယောက်ဖြစ်ပါတယ်သူကအဲတထာကအဲ့ဒီနန်းတော်မှာသူနေနေတဲ့အချိတ်မှာဟာမန်ဆိုရယ်လူတယောက်ကဣသရီလာအမျိုး၄ကိုမနှစ်သက်ဘူးအထူးသဖြင့်တော့မောရကဲကိုသူတမောမကြတဲ့အတွက်ဣသရီလာလူတွေကိုသူကအပြစ်ရှာပြီးတော့တတ်ဖို့ရန်အတွက်ဘရင်စင်ကခွင့်တောင်းတယ်ဘရင်မလည်းရေရောခွင့်ပြူလိုက်တယ်အဲ့တော့စာထွက်လာတယ်ဣသရီလာလူတွေရာဒီရဲ့ဒီရဲ့မှာဂျူးတွေအလုံးဟာ ခံရမယ်ဆိုပြီးတော့တိုင်းအပြည်ကြီးကိုကျင်ညာတယ်အဲ့တော့ဒီအရာကနော်တိုင်းဒီတစ်ခုတည်းမှာပဲဂျူးတွေနေတာမဟုတ်တိုင်းဒီအနှံ့မှာနေတယ်အဲ့ဒီခက်မှာလေးဒီရှင်ဘရင်ကတိုင်းဒီအနှံ့မှာသူကဩဇာအာဏာရှိတော့အချိန်ဖြစ်တယ်အဲ့ဒီအတွက်တိုင်းဒီအနှံ့ကလူတွေလည်းတေဖို့ရွတ်နှုတ်ဖြစ်လာတယ်တနည်းအားဖြင့်ပြောရမဆိုရင်ဂျူးလူမျိုးတွေအမျိုးပြုတ်မဲ့ gain site လာ အဲ့တော့အဲ့လိုမျိုးဂျင်းနေကတကယ်ကိုစိုးရွားတဲ့အခြေအနေဖြစ်တယ်ဆိုတော့အားလုံးလည်းမြင်မိပါပါ။ပြင်တော့သိုးတဲ့အရာကဘရင်ရဲ့သိတ်နဲ့ခတ်ပြီးသား seal လောက်ပြီးသားဖြစ်တယ်။ seal လောက်ပြီးသားဆိုတာကပြင်လို့မရတော့။အဲ့ဂျူးတဲ့ destiny ကဘာဖြစ်မလဲဆိုရင်အမျိုးပြုတ်ဖို့ပဲဖြစ်လာပြီ။ destiny တမှတ်ပြီးသားတေဖို့ရန်တော့အမျိုးပြုတ်ဖို့ရန်တော့ဒါပေမဲ့ အဲ့ဒီအခြေအနေအပြောင်းလဲဖြစ်ဖို့ရံအတွက်အေးတားဆိုရင်အမျိုးသမီးကမပါလို့လေးဆိုတော့ဖယားရေရှေးမှောက်မှာသုံးရက်အစာရှောင်စုတောင်းတယ်ရေလည်းမတော့ဘူးအစာလည်းမစားဘူးအစာရှောင်ပြီးတော့သူစုတောင်းတယ်စုတောင်းတဲ့အခါမှာဖယားခင်ထန်ကနေလာတဲ့အထူးမျက်နှာตาသူ့ဘုံမှာရောက်လာတယ်ရှင်ဘယင်ကသူ့ကိုနုညွတ်တဲ့ဆိတ်ဖြစ်တယ်သူကဘယင်မဖြစ်ပြင်မဲ့လဲပဲဘယင်ကမျက်နှာตาမပေးဘူးစိုးရင်ဘယင်ရှေးမှမာမပြောလို့မရဘူး အဲ့ဘုရားအထူးမျက်နှာသာပေးတဲ့အခါမှာဘယင်ကိုသူပြောတယ်နော်သူကြံစီတဲ့အကြံအစီတစ်ခုချင်းစီတိုင်းကိုဘုရားမျက်နှာသာပေးတဲ့အတိုင်းဘယင်ကလည်းလိုက်နာတယ်ဟိုပွဲလို့တယ်ပွဲလို့တဲ့အခါမှာဘယင်နဲ့ဟာမန်ကိုဖိတ်တယ်အဲ့ဒီအခါမှာအဲ့ဒီ wow, ထားရဲ့အကြံအစီအောင်မြင်ရတဲ့အခွင့်ဘုရားကပေးပြီးတော့ဣသရေလလူတွေဟာအသက်ခံရမယ့်ဘေးကနေလွတ်မြောက်သွားတယ်ဝိုး hallelujah destiny change ဖြစ်တော့あれဘာကြောင့်လဲအင်းတသာရယ်ဆူတောင်းမှုကြောင်းအချိန်ပြင်းလေပထနာကြညီကောင်မမတော့ဆူတောင်းခြင်းဟာတင်းရဲ့လာမဲ့အနာဂတ်ကိုအပြောင်းလဲတေချာပေါဖြစ်စေလိမ့်မယ်အချုပ်လူတွေ destiny ကတတ်မှတ်ခြင်းခံထားရပဝန်းချင်းကလူတွေကပြောတယ်မင်းတို့ဒေလိမ့်မယ်မင်းတို့ဒုက္ခရောက်လိမ့်မယ်မင်းကတော့နော်ဒုက္ခရောက်မဲ့လူပဲပြေတနာကောင်းမဲ့လူတွေကတတ်မှတ်ထားတယ်တင်း တဲ့မြတဲ့ destiny အပေးပေါ်မှာပြောင်းနေပြီဆိုတင်းဆူတောင်းတဲ့အပေါ်မှာအပြောင်းအလဲတွေဖြစ်လာလိမ့်မယ်။တဲ့မိသားစုရဲ့ destiny ၊တဲ့စီးပွားရေးလုပ်ငန်းရဲ့ destiny ၊တဲ့အသိတော်ရဲ့ destiny ၊တဲ့နှ org <os> ပညာရေးရဲ့ destiny အရာခတ်သိမ်းဘေးပေါ်မှာပြောင်းလဲလာမယ်ဆိုတင်းရင်ကျမရဲ့ဆူတောင်းခြင်းအပေါ်မှာဖရာသခင်ကအပြောင်းအလဲတွေလုပ်ပေးမှဖြစ်တယ်။ဟာနကလေးမရနိုင်ဘူး။သူကအမျိုးအဖြစ်ဖရာသတ်မှတ်ထားတာ ဘဝမဲ့တည့်စုတောင်းခြင်းလားတဲ့ destiny ကိုပြောင်းလဲလိုက်တယ်။တားများစွာမွေးတဲ့အမျိုးသမီးပြန်ဖြစ်လာတယ်။ hallelujah amen အဲ့တော့ကျမတို့ဒီစုတောင်းမဲ့ဆိုရင်ကျမတို့ရဲ့လမဲ့အနာဂတ်ပန်းနိုင်ကိုတေချောက်ပောက်ရောက်နိုင်မှာဖြစ်တယ်။အဲ့တော့ဒီအရာတွေဟာကျမတို့ရဲ့လမဲ့အနာဂတ်ပန်းနိုင်ကိုဆုံးဖြတ်ပေးတဲ့အရာတွေဖြစ်တယ်ဆိုတော့မမေ့စည်းခြင်းပေါ့။တဲ့ယုံကြည်ခြင်းလားတဲ့လမဲ့အနာဂတ်ပန်းနိုင်ဆုံးဖြတ်ပေးတယ် they're not catching a lame anaga pain go song phat pay there celebrity tsa she wants to sub joining at anaga pain go song phat pay lay me then lost piece sense genie some sign go loat de ehri tin tin jin jin pyu mou mou ni the ko de ka ni tin sai pyo thar de a ya re lame anaga go song phat pay ma phit de tin ni tin suit down de a ya re then ဘောင်းပေါ်ရဲ့သူတွေကလည်းသင်အနာဂတ်အပေါ်မှာအများကြီးတည်ောက်မှုရှိမှာဖြစ်တယ်အဲ့ဒါဒက်စတနီသင်ပြည်ဇုံဖို့ရန်အတွက်ကျမကတော့လေဘဝမှာတစ်ခါပဲအသက်ရှင်ရတာအဲ့ဒီဘဝကိုဖះခေါ်ထားတဲ့အရာကိုပြည်ပြည်ဇုံအောင်လုတ်ပြီးတော့ကျမဖះဆီပြောင်းခြင်းတယ်ပိုးလို့လို့မဲ့ငါတွားမယ်ပန်းနိုင်ကိုငါအရောက်ပြေးခဲ့ပြီအဲ့ဒီလူမျိုးကျမဖြစ်ခြင်း အောင်မြင်တာတွေမအောင်မြင်တာတွေထားလိုက်ပါအကြီးကြီးကဖခင်ခေါ်ထားတဲ့နေရာကိုဂျိမရောက်ခဲ့လားကောင်းကင်ရောက်ရင်ယေရှုကိုပြန်တွေ့တဲ့အခါမှာဂျိမမျက်နာမပူခြင်းမဖြစ်တဲ့ဂျိမယုံကြည်ခြင်းမရှိခဲ့လို့ဂျိမနားခံခြင်းမရှိခဲ့လို့ဂျိမပြင်းရည်ပြီးတော့ဘာမှပြင်ဆင်မှုမရှိခဲ့လို့ဂျိမစိတ်နေသဘောထားတွေမကောင်းခဲ့လို့ဂျိမမှာရွေးနဲ့စိုက်ပျိုးမှုတွေစိုက်ပျိုးခဲ့လို့ဂျိမမကောင်းတဲ့သူတွေနဲ့ပေါင်းဖော်မိလို့ ကျမသူတောင်းခြင်းမရှိခဲလို့ဖခင်ထားတဲ့ destiny ကိုကျမမရောက်တဲ့သူမဖြစ်ချင်ဘူးကျမယေရှုကိုတွေ့တဲ့အခါမှာယေရှုကကျမကိုတ ாரு တဆရှိတဲ့ငယ်သားကောင်းလို့ခေါ်ခဲ့ရကျမကြားခြင်းအဲ့ဒီ destiny ကိုကျမရအောင်ကြိုးစားနေတယ်အဲ့တော့ဒီမှာရှိနေညီကိုောင်မတွေတို့လေဒီနှုတ်ကပတ်တော်နဲ့ကျမဝင်ငှားနေတယ်ဖခင်ကထားထားတဲ့ destiny ဆိုတာကျမတို့အတွက်ရှိပြီးသားပါ ဒါမဲ့အဲ့ဒီကိုသွားဖို့အတွက်သင်ဘက်ကနေလည်းပူပေါင်းပါဝင်ဖို့ရန်အတွက်အထူးပဲလိုအပ်တယ်။သင်လိုရမယ့်ຢາတွေကိုစောက်တင်ပြီးတော့လောက်ဆောင်ပါ။ပြင်စင်ပါ။လေးလာပါ။တင်းယူပါ။စူးစားအာထုတ်ပါ။စို့တောင်းပါ။ခန်းစားချက်တွေဖယားသခင်ရဲနှုတ်ခဘတော်နဲ့အညီထားပါ။ချိုးလူရခန်းစားချက်တွေများပြီးအီမိုရှင်တွေများပြီးတော့ဖယားထားရတဲ့နေအောင်မသွာချင်တော့။ မဖြစ်ပါစေနဲ့ဒီပြထားတာေပာနိုင်ကျမတို့အားလုံးအတူတူရအောင်အဲကျမတို့အတူတူပဲစကတ်အနေဆုံးတော်ရအောင်ရှေ့အနေမှာလက်မြောက်ထားပါကျမနဲ့အတူဆုတောင်းရအောင်အဖဘရားဒ်ကြီးကိုရောဒီနေ့မှာချိရှုနေကြတဲ့ညီကောင်မတို့တစ်ယောက်ချင်းစီတိုင်းကိုအသင်းဆုတောင်းပေးပါရစေတို့ရောက်ချင်းစီတိုင်းတော့ကိုရောပြင်ဆင်ထားတဲ့ destiny ရှိပါတယ်ကိုရောကိုရောပြင်ဆင်ထားတဲ့ destiny ဟာအကောင်ဆုံးသော destiny ဖြစ်ပါတယ် ကိုယ်တို့ပြင်ဆင်ထားတဲ့ destiny ဟာတာသည်ရရဲ့ပဝါမှာတာသည်ရရဲ့ရည်ပည်ချက်ဖြစ်ပါတယ်တာသည်ရရဲ့ပန်းတိုင်ဖြစ်ပါတယ်ကိုတော်ရည်ညားကိုရောက်ဖို့ရန်တော့ကျွန်တော်တို့မှယုံကြည်ခြင်းရှိစီပါကျွန်တော်တို့မှမျှော်ခန့်ခြင်းရှိစီပါကျွန်တော်တို့ပြင်ဆင်ခြင်းနဲ့တွားလာတဲ့သူတွေဖြစ်စီပါကျွန်တော်တို့အခုချိန်မှာအချိန်လေးကိုအကောင်းဆုံးအသုံးပြုလျတံပေါ်ထားပြီးတော့တာသည်ရရဲ့အနာဂတ်တော့မှန်ကန်တဲ့စိုက်ပျိုးမှုတွေနဲ့စိုက်ပျိုးတတ်ဖို့ရန်တော့မစရတော့မူ အကျိုးတွေကိုရောသတ်မရဉာဏ်ဉေပြုံးမှုဘုံနေစိတ်နေသဘောထားရိအားလုံးကိုရောမှန်ကန်ဖို့ရန်သူဆူတောင်းมาတယ်ကိုရောအလိုနဲ့မကြည်တဲ့အရာမညီတဲ့အရာတွေအားလုံးကိုရော alignment ပြန်လောက်ပေးပါပြန်လှည့်ပြီးတော့တည့်မစေပါကိုရောမဆရတော့ဘူးပါဖျားပြောတဲ့တင်းကောတေတတတာဟာဖျားကြီးအရန်တတ်မိုးထားပြီဖျားကြီးအရန်မဲ့အသုံးပြုခြင်းတယ်အဲ့ဒီအတွက် ဖရာတက်ကိုအခုပြင်စင်နေတယ်။ဖရာတက်ကိုပုံသွင်းနေတယ်။ဒေနာကျင်ရမှာပါ။ဒါပေမဲ့ဖရာပုံသွင်းနေရောက်ခံယူပါ။ကိုကိုကမာနမကြီးသွားပါလေ။ကိုကိုကိုအာမငေသွားပါလေ။ဖရာတန်ပြင်စင်နေတဲ့အရာသည်လာမဲ့ဒတ်တနီအတွက်ဖြစ်တယ်။ဖရာကခဏတာပဲကြီးရှုနေတဲ့ဖရာမဟုတ်ဘူး။ရေရှိဌာဝရကာလာတီတိုင်အောင်ကြီးရှုပြင်စင်နေတဲ့ဖရာဖြစ်တယ်။ဖရာတရားတတရိုကို ပြင်းစင်ပေးတဲ့အရာတွေလက်ခံနိုင်တော်သူတွေဖြစ်ပါမိကြအောင်ကျွန်တော်ဆူတောင်းပါတယ်။ဖယားတခင်တို့ကိုလမ်းပြပါ။လာမယ့်အနာဂတ်မှာကိုလှုပ်တော့မယ့်အရာတွေကိုဝိညာဉ်မျက်စိဖွင့်ပေးပါ။မြင်စေပါဖယားတခင်။တို့မြင်နိုင်တဲ့မျက်စိကိုပေးပါ။ဖယားပြင်းစင်တဲ့လမ်းကိုမြင်နိုင်တဲ့မျက်စိကိုပေးပါ။ကြောက်ရွံ့ခြင်းတွေကိုဖယ်ပေးပါဖား။ Oh karaba shakkaravasake. Oh rabasake. Destiny ဟာဖယားတခင်လူတွေတက်မှတ်ထားတဲ့ destiny ఏ ద తారో కాలమ లో ပဲ హానా లో ပဲ ఓ రుత లో ပဲ లు రే త တ်မှတ်တာရဲ့ డెస్టినీ ဟာပြောင်းလဲနိုင်ပါ रे ကိုရောတို့ရို့ကိုကိုရော తా తా ရဲ့ డెస్టినీ ကိုရောက်ဖို့အတွက် සු တောင်းခြင်းနေစေအကြည်လာပါမြေကြောင်းတမိ සු တောင်းပေပါသတိ සු တောင်းခြင်းနေမှာအရှိဟုံမြင့်တယ်မိပါကိုရော සු တောင်းခြင်းအမြင်တို့ပိုင်ဆိုင်ရမဲ့ డెస్టినీ ကိုရယူနိုင်တော်ဒူရီဖြစ်စီပါ ကောရမရှိခလာပါရိတ်လာမစကေရာပါစရဒူ။ကောရမရှိထလာမရိတ်သေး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 ။လာမရိတ်သေးကောကောတော့တို့တို့လက်တွေချစ်တဲ့လူဖြစ်ချင်ပါ့။လက်တွေကိုရောကိုချစ်တဲ့ကြောင့်ဒါတို့တို့ကိုရောထားတဲ့ရည်ွေချက်နေရာကိုရအောင်ပြည်ချင်းအပြင်ပြလို့ပါလေ။ ကိုယ်ရရတဲ့တန်မြဲရအရောက်ချင်းစီတိုင်းကိုမစလျကောင်းချီးပေးပါမိကြ။တမီးစကအန်နဲ့ဆုတောင်းပါရက်ပါ။တို့ဆုတောင်းတဲ့အခါမှာယေရှုရဲ့နာမ၌ကောင်းချီးပေးလျဆုတောင်းပါရက်ပါ။အာမင်ဟာလေလုယာ။ညီကိုမတို့မတော်တင့်ကိုဖယားသခင်ကအချိန်နေဒီပျောင်းငိစေတဲ့သူဖြစ်အုံပြမှာဖြစ်တယ်။တင်ခုချိန်မှာဘာတွေတတ်မှတ်ချင်းခံထားရလဲ။ဒါပေမဲ့ဖယားကအဲ့ဒါကို reverse လုပ်ပေးပြီ။ချင်းပြောင်းလေ ဒီမှာဖြစ်တယ်။ဘုရားကမိဆွေကိုပူထားတဲ့ destiny ကိုရအောင်ပြေးတဲ့လူဖြစ်စေချင်တယ်။တဲဘကပြင်ဆင်မယ်ဆိုရင်ဘုရားဘက်ကခြေဆုတော်နဲ့ बै ိတ်သိကျင်မှာကောင်းကြီးမင်္ဂလာကတင့်တော်အသင့်သင့်ရှိနေပြီးတာဖြစ်တယ်။ဘုရားတိကောင်းကြီးပေးခြင်းခံရတော်သူတွေဖြစ်ပါစေ။အရောက်ချင်းဆင်ဘုရားတင်ကောင်းကြီးပေးပါစေ။